ရုပ်ပါတယ်ဆိုတာကိုယ်တိုင်ချင်းချင်အပ်တဲ့ကောင်းမြတ်တဲ့တရားမရှိဘူးဆိုရင်ကောင်းတဲ့တရားမကျင့်ဘူးဆိုရင်သူဘာကျင့်မကောင်းတဲ့တရားကျင့်မှန်တဲ့အလုပ်မလုပ်ဘူးဆိုရင်သူမှားတဲ့အလုပ်တော့လုပ်နေမှာပဲအဲ့ဒါကြောင့်သူဟာရုပ်မာတဲ့ပုဂ္ဂိုလ်နောက်တစ်ခါဆုံးရုပ်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တွေလူအနေနဲ့ပဲစဉ်းစားကြည့်အောင်လူဘဝတော့ရလာတယ်လူဖြစ်ခိုက်မှာလူဘဝမှာရတဲ့ရတတ်ရအပ်တဲ့သူ့အတွက်အခွင့်အရေးတွေဆုံးရှုံးသွားလူတန်ဖို့ဦးဇင်းတို့ပြောခဲ့တာရှိတယ်လူပိသအောင်ဘာလို့မလဲဆိုရင်ဒါနသီလဘာဝနာလူပိသအောင်ဒါနဘေကံချင်းစွန့်ကြဲခြင်းလူတန်းခြင်းပေါ့အဲ့တော့ပေးတဲ့ကန်းနဲ့စွန့်ကြဲတယ်လူတန်းတယ်ဘေကံနဲ့ဆိုတော့ကိုယ်တပည့်သားမြည်လှုပ်ဖို့ကြိုင်ပဲမိသားစုတွေအပေါ်မှာလို့ဘေကံစွန့်ကြဲတယ်မရှိစင်ရသားနွမ်းပါသူချွတ်တဲ့သူတနေ့တနေ့ကိုတတ်နိုင်သလောက်ကိုရက်ွက်ထိုက်ကိုကြည့်တယ်ဘယ်သူတွေနွမ်းပန်းနေတယ်ဗာလေးထောက်ပန်းလိုက်ရင်ကောင်းမလဲအဲဒီလိုအမြဲတမ်းစွန့်ကြဲနေတယ်နောက်လှူဒန်းတယ်မြင့်မြတ်တဲ့ပုဂ္ဂိုလ်စင်ကြယ်သောပုဂ္ဂိုလ်များကိုဘာလို့လဲလှူဒန်းတယ်ဒါကဒါနသီလစောင့်ထိန်နေတယ်လူဟန်လူသီလဖြစ်တဲ့၅ပါးသီလအမြဲမပြတ်အောင်စောင့်ထိန်တယ်အဲ့ဒီမှာသီလမှာလေမဖြစ်မနေထိန်ရမယ့်သီလကတစ်ပိုင်းရှိတယ်အထူးထိန်ရမယ့်သီလတစ်ပိုင်းရှိတယ်ဥပောသထဆိုတာအထူးထားပြီးတော့အထွတ်မြတ်ထားပြီးထိန်တာ၈ပါးသီလတို့ကြတော့အထူးထိန်တာ၅ပါးသီလကြတော့မဖြစ်မနေကိုထိန်ရမှာလူပိသခြင်းရဲ့လူသားတစ်ယောက်ဖြစ်ခြင်းအနည်းဆုံး၅ပါးသီလလုံခြုံအောင်ထိန်မှစစ်မှန်တဲ့လူသားတစ်ယောက်ဖြစ်မဟုတ်ရင်လူတိရစ္ဆာန်ရှင်းတယ်နော်အဲ့တော့၅ပါးသီလကတော့မဖြစ်မနေထိန်ကိုထိန်ရမယ်ဒါတစ်ပိုင်း၈ပါးသီလကြတော့အထူးထိန်တာမထိန်ပြစ်ဘာဖြစ်တော့ဘာမှမဖြစ်ထိန်ရင်ကုသိုလ်ရတယ်မထိန်လို့အပြစ်မရှိရှင်းလား၅ပါးသီလကတော့မထိန်ရင်ကိုအပြစ်ရှိတယ်လူသားတယောက်ပိသအောင်ထိန်ကိုထိန်ရမယ်ကောင်းပြီအဲ့တော့ဒါနသီလဘာဝနာဘာဝနာဆိုတာကသာသနာ့ဘာဝနာသာသနာ့ဘာကြတော့သမထဘာဝနာပေါ့မေတ္တာကရုဏာမုဒိတာဥပေက္ခအစရှိတဲ့ပြောစုတရားတွေပွားများခြင်းပထမဇန်ဒုတိယဇန်တတိယဇန်သရုပ်ထဇန်အစရှိတဲ့ဇန်တရားတွေပွားများခြင်းဆိုတာဒါကသမထဘာဝနာအခုဦးဇင်းတို့တော်ကောင်းတို့လိုက်စားနေကြတဲ့တရားတွေကြတော့ဝိပဿနာဘာဝနာဗာလဲဝိပဿနာကြတော့ဘုရားပွင့်မှရှိတယ်ပေါ်ထွန်းနိုင်တဲ့တရားဘုရားမပွင့်ရင်ဒီဝိပဿနာအလုပ်မရှိဘူးမသိဘူးအပိစိကဗုဒ္ဓဘာညာတော့ဒါမပြောနဲ့ပေါ့လေအဲ့တော့တကယ်သာသနာ့ဘာမှာဝိပဿနာအလုပ်ဆိုတာရှိအဝိပဿနာဆိုတာလည်းဘာလဲဆိုတော့ဝိဆိုတာအထူးပတ္တဆိုတာရှုကြည့်နေတာအထူးသဖြင့်ရှုကြည့်အဲ့ဒီနေရာမှာလည်းသူများကြည့်တာလားကိုယ့်ကိုယ်ကိုကြည့်တာဒါကြောင့်မင်းကုသကပပဝရီကိုကြည့်တဲ့အကြည့်မျိုးကိုဝိပဿနာလုပ်နေပါလဲစိုးရနေတာနော်ခြေသမားများခြေကနန်းကြည့်တယ်လို့ဟုတ်လားအထူးကြည့်တယ်သူကအဲ့ဒါဝိပဿနာဖြစ်သလားဝိပဿနာဆိုတာကခန္ဓာအရှိနဲ့လာပြီခန္ဓာအရှိနဲ့ဉာဏ်အသိခန္ဓာအရှိနဲ့အရှိကိုအရှိတိုင်းသိအောင်ကြည့်နေတာဝိပဿနာဒါမို့လို့တရားအထုတ်တဲ့ပုဂ္ဂိုလ်တွေကြတော့တချို့ပြင်းတဲ့လူတွေအသိပညာမပြည့်စုံတဲ့လူတွေတရားဆုပ်ယုပ်တဲ့လူတွေကဘာပြောလဲတရားထုတ်ဖို့သွားတဲ့လူတွေကိုအမလေးတရားရှာကိုမှတွေ့တရားဆိုတာကိုယ်ခန္ဓာရှိတာရိပ်သာသွားအာထုတ်မှမဟုတ်ပါဘူးပုဂ္ဂိုလ်ကိုဒုက္ခရှာလို့ဒီလိုပြောတဲ့လူတွေလောကမှာရှိတယ်နော်အဲ့လိုပြောတော့တရားထုတ်တဲ့ယောဂီကြီးတွေကမခံကျင်ကြဘူးဦးစင်းကိုလာတိုက်တယ်အရှင်ဗျာတပည့်တော်တို့ကိုဗျာပြောလိုက်ကြတာအဲ့ဒီလူတွေတပည့်တော်သူတို့စားလဲရင်လေးပါရဲ့ဘာညာပေါ့လေမာတော့သူမကျေနပ်နေတာအဲ့တော့
တပည့်တော်တို့ပြောလိုက်တယ်တဲ့အဲ့ဒါတရားအထုတ်တာကိုဒုက္ခကိုရှာတဲ့လူတွေအိမ်မှာအထုတ်လည်းရတာပဲတရားဆိုတာကိုယ့်အကိုကြည်သိနေတာပဲဒီလိုပင်ပန်းခံပြီးထိုင်နေမှမဟုတ်ဘူးပေါ့လေဒါငါပြင်းနေရဘေးကနေဝိုင်းပြီးတော့အဲ့လိုလူမိုက်ကလူမိုက်ဆွဲတရားဟောတာပေါ့အဲ့ဒါလိုပြောတော့ဒကာမကြီးဘာလို့မကျေနပ်နေတာလဲဒကာကြီးဘာလို့မကျေနပ်နေတာလဲသူပြောတာအမှန်ငါတို့တရားအထုတ်ကြတယ်ဆိုတာတကယ်တော့ကိုယ်ဒုက္ခကိုရှာတာပဲဘာလို့လဲအဲ့ဒီစကားကြည်ရောကြည်နေကြတယ်ကိုယ်ဒုက္ခဆိုတော့ကိုယ်မှာရှိတာခန္ဓာဘယ်နှပါးဒါသစ္စာအဲ့ဒီဒုက္ခသစ္စာကိုဒုက္ခသစ္စာပဲလို့သိအောင်လုပ်နေရတာခင်ဗျာရှင်းလားအဲ့ဒါတော့ခင်ဗျားတို့ခန္ဓာလေးကြတော့ဒုက္ခသစ္စာကိုအရိယာဘုဖုံးနေတယ်ပညာရှိတယ်ဘာလို့ဆိုဒီအရိယာဘုကလေးပြင်ရမလားမပြင်ရဘူးလားပြဿနာတက်နေတာနဲ့အရှိဒုက္ခပြောက်ရှင်းလားဘယ်တော့ပြုပြင်ပေးဒီခန္ဓာကြီးကမသစ္စာကြီးတရားထုတ်တဲ့လူကကိုယ်ခန္ဓာအလိုလိုက်ရမှာလားအမှန်သိအောင်လုပ်ရမှာသူကနှိမ့်ဆက်ပြနေနှိမ့်ဆက်တာမြင်အောင်ကြည့်နေပေါ့သူကဆင်းရဲတာပြနေအဲ့ဒါမြင်အောင်ကြည့်ပါဆိုမှနာလုံးလို့ပြောင်းလိုက်တယ်သက်သာရရှာတယ်ဆိုတော့ခန္ဓာအလိုလိုက်နေတာအလိုလိုက်ပြီဆိုကြတဲ့လောဘဒေါသမောဟဘာသွားပြီတို့လောဘဒေါသမောဟအလိုလိုက်ရမှာလားဉာဏ်အလိုလိုက်ရမှာအဲ့တော့ဉာဏ်ကနှုတ်နေတဲ့အခါကျတော့ဉာဏ်ကနဲနေတဲ့အခါကျတော့အဲ့ဒီအရိယာဘုဖုံးနေတာနဲ့တကယ်အရှိဒုက္ခသစ္စာမသိတော့တချို့ကြတော့လဲထိုင်တာကြိတ်မိတ်ပြီးတော့ပေးထိုင်တာများတော့တဏှာကြီးလဲနာကျင်ကြိုက်ခဲမှုမရှိနှစ်နာရီလဲနာကျင်မှုကြိုက်ခဲမှုမရှိဆိုတော့တပည့်တော်တို့လေတဲ့ဝေဒနာကိုမပေါ်တော့ဘာရှုရမှမသိဘူးတချို့ကဒီလိုလာသေးတာခန္ဓာရှိရင်ဝေဒနာရှိတယ်အဲ့ရှိတဲ့ဝေဒနာလည်းမသိဉာဏ်ကနှုံးတော့ तू ကနာမဝေဒနာထင်နေတာနာကျင်ကြိုက်ခဲမှဒုက္ခထင်နေတာဟုတ်ပြီနော်ဒီခန္ဓာရှိကြတဲ့ကခန္ဓာဤရုပ်တရားနာမ်တရားတွေကမြဲသလားမမြဲဘူးလားမမြဲခြင်းကြောင့်ချမ်းသာသလားဆင်းရဲသလားအဲ့ဒါမြင်အောင်ကြည့်နေရမှာရှင်းတယ်နော်ဒါဖြင့်ဒုက္ခဝေဒနာလည်းဖြစ်ပြီးရစ်တာပဲဒုက္ခဝေဒနာလည်းဖြစ်ပြီးအဲ့တော့ဒုက္ခကချမ်းသာသလားဒုက္ခကချမ်းသာရှောင်းပြောတယ်ဘာလို့မချမ်းသာအေးလေဖြစ်ပြီးပြက်ပါလေဆိုဒုက္ခဟောမြဲသလားမြဲမှမမြဲပဲဒင်းချမ်းသာတယ်လို့ပြောလို့အဲ့ဒီအဖြေရောက်အောင်ရှားရှင်းတယ်နော်အဲ့ဒါလို့တန်တရားတစ်ခွင်ကတို့ကိုယ်ခန္ဓာကိုယ်အကြောင်းတောင်သိခဲ့သလားလို့မေးမသိဘူးမသိတာကမသိတာကအဝိဇ္ဇာပြုလုပ်တာကအဝိဇ္ဇာပစ္စယသင်္ခါရလောက်ခဲ့ကြတော့သင်္ခါရပစ္စယခန္ဓာဘယ်နှပါးရ၅ပါးရတော့ဝိညာဉ်ခန္ဓာဘယ်နှပါးရတယ်အဲ့ဒီခန္ဓာ၅ပါးကိုလည်းခန္ဓာ၅ပါးရဲ့လို့သိရလားမသိဘူးယောက်ျားပဲမိန်းမပဲပုဂ္ဂိုလ်တ attva ပဲမလုပ်ကြဘူးလားသူကိုယ်ပဲကိုယ်ကိုယ်ပဲလုပ်တာလည်းမရှိဘူးလားရှင်းလိုက်တော့ငါကိုငါဟာလုပ်လိုက်တဲ့အတွက်ကိုယ်ခန္ဓာကိုယ်ကောမခင်ဘူးလားအရင်ဆုံးလာတာအဲ့ဒါပဲငါဟာလို့လုပ်ရင်ကိုယ်သားသမီးလည်းငါသားသမီးဆိုတော့မဖြစ်လေခင်တာပဲသားခင်သမီးခင်ပစ္စည်းခင်ကိုယ်ခင်တာကတဏှာခင်ပြီဆိုမှတော့ရိုးရိုးလားဆွဲဆွဲလန်းလန်းလားဆွဲလန်းတာကဥပါဒနာတော့ဥပါဒနာပစ္စယကာမဘဝဒါလေးပြောချင်တာခုတသံတရားလုံးတစ်သက်လုံးငါတို့လှုပ်လာတာဥပါဒနာပစ္စယကာမဘဝအခုလှုပ်နေတဲ့ကာယကံတွေဝစီကံတွေမနောကံတွေဘယ်သူအုပ်ချုပ်မှုအောက်မှာရှိဥပါဒံအုပ်ချုပ်မှုအောက်မှာရှိဘယ်အုပ်ချုပ်မှုအောက်မှာတဏှာနာနီမုတ်ဆိုနာနီတဏှာတွေအသိနဲ့ကြည့်ရင်
ngã phan đất để lùa lù đồ là ngã mía phan này để lùa lù đồ là ngã đà vậy đấy ngã đà vậy ngã phan cho to luôn ngã ya biển làm mà lù đồ hả mẫu số nào ní ê mẫu số là to lại cho to ta cầu ngã cầu ya ông phan này để lù này mà ya ông phan này để lù bây giờ lù đồ này bây giờ biểu thằng UpadanaပြောUpadanaဆိုတာဆွဲလန်းမှုကိုနိစ္စရာပတ်ဝန်းကျင်နေဆွဲလန်းထားတာအဲ့တော့ပွဲသားဆိုရင်လေပွဲညွန့်များရတဲ့လူလေပွဲညွန့်မရပဲပွဲပြီးသွားတဲ့လူဘယ်သူကတော်တယ်လဲဝါမီဝဲခမ်းနေဘယ်ရလဲကျေဟုကခင်ဗျားတို့လူတော်တွေသွားကြရှင်းလားဘောပေါက်သလားဈေးရောက်နေနည်းနည်းမြတ်အောင်ရောင်းနိုင်တဲ့လူနဲ့များမြတ်အောင်ရောင်းနိုင်တယ်ဘယ်သူလူတော်လဲများမြတ်ချင်များခိုးပေါ့ရှင်းလားမခိုးပဲရောင်းလို့မရဘူးလားမလိမ်ပဲပွဲစားလို့ဟုတ်ပါမလားမူသားမပါအဲ့ဒီချောအောင်လို့အောင်ပေါ့တချောစီထည့်ပေးတယ်ဘယ်ရောက်ကြောင်းဘယ်ဟိုရောက်ဆောင်တော့လမ်းကနှုတ်ကလေးဖြူနေတာနိုင်လွန်ကတ်တရားမှာညှိနေတာပဲเนาะဟိုဘာမှပြလမ်းနေတော့မကြည့်နဲ့နိုင်ငံခြားလမ်းနေကြောတာเนาะအဲ့တော့ငရေရောက်ဖို့များဆိုရှောကနေနေတာဒါကိုသူတို့ချောစီထပ်ထည့်ပေးတယ်မူသားလေးနဲ့မြန်ရောက်သွားအောင်ရှင်းသလားရှင်းပါဗျာအဲ့ဒီမှာဦးသိပြောချင်တာလေအားလုံးဒီနေ့ညပေးချင်တဲ့စကလုံးလေးတစ်လုံးကငါတို့လောက်ကင်နေသမျှအားလုံးဟာငါတို့ပတ်ဝန်းကျင်မှာဆွဲလန်းဘူးတဲ့ဥပဒံပေါ်မူတည်ပြီးလုံနေကြတယ်အမျိုးဘောကလေးတွေကြတော့မြေကြီးဘောမချနိုင်တဲ့မြေကြီးဘောချရင်လည်းအတန်ဖြစ်မှလို့ဘာဖြစ်မှလို့ဆရာဝန်တွေလျှောက်ပြောတာနဲ့ခါရတာပေါ့ဗျာနော်ဟိုတော်ရကလေးတွေမြေကြီးရွာကလေးတွေကြမြေကြီးဘောချမာပြီးဘဲလုံးမိုးမိလည်းဘာဖြစ်ပါဘူးဟမ်သွားခြင်းလို့သွားဆောခြင်းလို့ဆောနေဘာယောဂမှမရှိဘူးမျိုးပေါ်လက်ပေါ်ထားတဲ့ဟာတွေယောဂဖြစ်လို့ကိုမပြီးနိုင်ရန်ကုန်သားတွေကြည့်ပြီးတနာတယ်သူတို့မြေကြီးနဲ့ကိုမထိရနော်မြေကြီးနဲ့မထိရတဲ့ဘာအတွက်ဘာဖြစ်လို့ဆိုပထဝီဓာတ်မရဘူးသူတို့အဲ့တော့အယိုးကြီးပေါင်းတက်တာလို့နော်အဲ့ဒါလာမဲ့အဲ့ဒါပထဝီဓာတ်မရခြင်းကြောင့်လာမဲ့ပြဿနာတွေသွေးကြောလေကြောပိတ်တာတို့ရန်ကုန်သားတွေပိတ်တာဖြစ်ကုန်တွေးကြောတွေပြောတာပါရှင်းလားကိုဆုံးရှုံးနေတာမသိဘူးအမလေးငါတို့မျိုးပေါ့ဗာမြေကြီးမှမပေးဘူးဟုတ်တယ်မြေကြီးဓာတ်ကလိုအပ်တဲ့ဓာတ်ခန္ဓာကိုယ်အတွက်သူကသာသနာပြအောင်လုပ်တာအဲ့လိုမျိုးဘောလူတွေအသက်အရွယ်50ကျော်60ဆိုရင်ဒကမာကြီးတွေဒူဝနာတာနဲ့လှုပ်နိုင်အိပက်ဖြစ်ကုန်ပြီနော်ကလေးတွေကြည့်ပြန်တော့လေအမလေးနည်းနည်းပါးပါးလှုပ်လိုက်တဲ့နဲ့မောနေပြီရောကြည့်ရတာမင်းတို့အသက်ဘယ်လောက်တော့ဆို20ဒါကမှ boxing ဟမ်တို့40ကျော် okay သေးတယ်ရှင်းလားတော်သားကွာသဘောပါလားအဲ့ဒါပါလဲဆိုတော့ကိုပတ်ဝန်းကျင်လေးနဲ့ကိုဆွဲလန်းမှုနဲ့ကိုဟာကိုအဟုတ်ထင်နေတာအမှန်တရားကိုရှာမတွေ့ရှင်းလားသဘောပေါက်သလားအခုယောဂတွေများနေတယ်ဘာကြောင့်များလဲမစဉ်းစားဘူးများတာပဲစဉ်းစားနေအဲ့တော့တို့ကအခုစဉ်းစားကြည့်တယ်သိတဲ့လူကြတော့လေသုံးမင်္ဂလာလို့အစားစားမယ်ဆိုဘာမှမကြည့်ဘူးမျိုးချလိုက်အဲ့လိုဆိုအသီးရွက်စားမယ်ဆိုတော့လေဘုဒ္ဓဆေးတွေနဲ့ဒါအစိတ်တွေပဲဝက်ဆင်းတွေအသားငါစားမယ်ဆိုတော့လေရမ်းတွေနဲ့ရေထိုးထားတာကများတယ်ဟမ်ဘယ်ဟာမှလက်ဆက်ကောင်းမွန်ရှိဆိုတော့အသားငါလည်းအန္တရာယ်ပဲအသီးရွက်ကရောစီစားမယ်ကြံတော့လေဟမ်စီရလည်းစားအောင်စီတွေပဲလူသားလက်နဲ့တွေခဲတစ်မျိုးလုံးပြောက်အောင်လုပ်နေတာမပူနဲ့နော်ရှင်းလားတွေးကြောလေကြောတွေပိတ်ကုန်သွေးကြောလေကြောပိတ်တဲ့အတွက်ယောဂများတယ်ယောဂများတဲ့အတွက်ဉာဏ်နေနှုတ်ဉာဏ်နှုတ်တဲ့အတွက်ဘာဖြစ်လဲစိတ်ဓာတ်ခွန်အားမရှိတော့ဘူးလူမျိုးပြောင်းမဲ့ကိန်းရှင်းလားအဲ့ဒါဘာလဲဆိုတော့ကိုယ်ပိုင်အသိဉာဏ်နဲ့ထိုးထွင်းပြီးတော့ကြံစီခြင်းရှာဖွေခြင်းမရှိတော့ဥပါဒံခိုင်းတဲ့လောက်ကလေးစားနေကြအတိုင်းစားသွားနေကြအတိုင်းသွားရှင်းတယ်နော်သဘောပေါက်ပါသလား
ကိုလုံးနေတဲ့လို့အကျိုးရှိမရှိလဲမသိတော့ဘုကလေးတွေလို့ပေါ့အရွယ်ရောက်လာပြီဆိုဒီရန်ကုန်ကကလေးတွေတနာတယ်ဆိုတာကျိုးတဲ့တော့နေတိုင်းမှာသတိပေးထားတယ်9နှစ်မပြည့်ကျောင်းမအနေဟိဘာမှလည်းမသိနဲ့ကွာစကားတက်ရင်တော်ပြီတော့9နှစ်မပြည့်ခင်ကတည်းကတခါတည်းမူကျိုးမှာနိုင်ငံတကာမှာဥပဒေရှိတယ်9နှစ်မပြည့်မချင်းဘာမှမသိအောင်စံပွဲတွေပဲမစစ်ရဘုဒ္ဓမှာတော့မူကျိုးကလေးပြိုင်ပွဲတွေလို့ဟောစစ်ဒါစစ်နေဆိုကလေးတွေအုံနောက်တွေကဝန်ပိပြီးတော့ကြီးလာတော့ဘာမှမထွန်းကားတော့ဘူးစိတ်ဓာတ်ခွန်အားမရှိတော့ကလေးဟာဆော့ခြင်းကဆော့ကိုဆော့လွတ်လပ်ခွင့်ပေးရမယ်သူ့လွတ်လပ်စွာနိုးကြားခွင့်တက်ကြွခွင့်ပေးရမယ်အခုတော့မဟုတ်ဘူးသူတက်ကအပြိုင်တက်ချင်တာနဲ့အနွေရာသီကျောင်းပေးရဆိုဟိုတော့3လ freedom ကလေးတွေအတွက်အုံနောက်ခွင့်မျိုးချိန်ပေးထားတာအခုတော့မဟုတ်ဘူးအဲ့3လထဲမှာဂျပန်စာသွားသင်အောင်တရုတ်စာသွားသင်အောင်ဆိုအကုန်သိသူမင်္ဂလာတို့ကြုံမှုတယ်မနေ့ကဂျပန်စာနဲ့ဂျပန်စကားပြောတတ်တယ်ညနေကတရုတ်စာနဲ့တရုတ်စကားပြောတတ်တယ်စကားလုံးတစ်ခုပြောတော့မယ်ဆိုအင်္ဂလိပ်လိုရတရုတ်လိုရဗမာလိုရဂျပန်လိုရပြောလာစကားဘာလို့ပြောလို့ပြောရမှာမသိတော့မနေ့ကျတော့အီချီနိဆန်းလုပ်နေတယ်ညနေကျတော့ရေအောင်ဆန်းဆူသွားလုပ်တယ်နော်အဲ့တော့1 2 3 4ကလည်းသွားလိုက်သေးတယ်ဆိုတော့ဘယ်ဟာလို့လုံးဝမသိတော့အဲ့တော့အရွယ်မတိုင်ခင်မှာအုံနောက်ကိုဖွံ့ဖြိုးခွင့်မရဘဲနဲ့အလွန်အကျွံအသုံးချလိုက်တယ်လို့ဒီပုဂ္ဂိုလ်တွေမှာ depression တွေဖြစ်လာစိတ်ကြယောဂတဲ့လောကဓာတ်နဲ့ဘာမှရင်မဆိုင်ရသေးဘူးចောင်းသားဘဝကလေးရရတယ်တိုးတက်လာတာဆိုးရုပ်ကုန်ရမ်းမလုံးနဲ့များတက်တိုင်းကောင်းတာမဟုတ်ဘူးတက်တဲ့လောက်ကလေးပိုင်ဖို့လိုတယ်ရှင်းလားသဘောပေါက်သလားအဲ့ဒါသူများရောက်အကုန်ရှောက်ရောက်ကျမသားကကိုရီးယားစာသင်နေတာတော့ငါသမီးလေးသွားကိုရီးယားဟမ်ကျမသားအင်္ဂလိပ်စာ speaking သိကျွမ်းတာသွားဘယ်ကြောင်းလို့သိချင်းစိုးသိကုန်တော့ရှာတို့ရွယ်နဲ့သူဖွံ့ဖြိုးခွင့်ဆိုတာရှိရတယ်အဲ့တော့ဘယ်ဟာကချမ်းသာတာမှန်းလဲမသိတော့ခက်နေတာပေါ့ပိုက်ဆံရှိတိုင်းကချမ်းသာတာရာထူးကြီးတိုင်းကအဲ့ဒါသဘောပါတယ်နော်ဒကာကြီးတယောက်ဦးဇင်းတို့ပြောဦးတယ်ဆုံးမဦးတယ်ဒကာကြီးလို့လောကမှာယာတုထန်တန်တရနဲ့အများအကျိုးရှိမဲ့အလုပ်ဘယ်ဟာကတန်ဖို့ရှိတယ်ဒကာကြီးတပည့်တော်အတွက်တော့ယာတုပဲဗျာဒါတို့ခေါ်ခဲ့ရပါတယ်ဩသူသိချင်းစုသိတော်မဲ့လူပဲရှင်းသလားသဘောပေါက်သလားယာတုထန်တန်တရဆိုမြဲသလားဥစ္စာဒနာအဲဒီနေ့တော့ရမှရှိတဲ့ဟိုဘုကလေးတို့ဘာတို့အောက်ဘက်ကဒကာကြီးတွေအဆန်ဆက်ပိုင်းစီဆက်ပိုင်းစားဆက်ပိုင်းမလေးအရင်ကြော့လို့အခုတရောင်းသားပြက်ကိုမိသားစုလည်းမရှိပရိုပရက်ဖြစ်ညာတိပြဿနာဘောကပြဿနာတွေနဲ့အကုန်ကြုံလောကရနဲ့ကြုံတော့ဒီနေ့သတိမနေ့ပြန်ခွေးရှင်းလားဘာမြဲတယ်လဲသူစည်းစိမ်တွေမလူရဲမတန်းရဲမပေးရဲမကန်းရဲထားတာတွေရေထဲမျောသွားတော့ဘာမှတန်ဖို့မရှိတာဘူးလူလိုက်ရင်လူလိုက်တာသူ့အတွက်ရှင်းလားအဲ့တော့ဥပါဒံလက်အောက်ကလွန်မြောက်နိုင်အောင်ကြိုးစားအကောင်းဆိုးခွဲတဲ့နေရာဥပါဒံမပါစေနဲ့အဲ့တော့မြန်မာလိုရိုးရိုးလေးပြောရင်ကိုယ်အကြိုက်နဲ့မကိုက်နဲ့ပါတယ်အမှန်တရားကိုရှာဖွေခြင်းနဲ့လောကမှာလူဖြစ်ကြိုးနှက်ခြင်းနဲ့ကိုယ်ဘဝကိုတန်ဖိုးရှိခြင်းတဲ့ဆိုရင်အမှန်တရားရှာတဲ့လူဟာကိုယ်အကြိုက်နဲ့မကိုက်နဲ့အဲ့တော့ကိုကအဲ့တရားတွေကောင်းတော့ကောင်းပါလေဒါပေမဲ့ငါတော့ကြိုက်ကောင်းတယ်လည်းပြောသေးတယ်ငါတော့မကြိုက်ခက်လေဥဒုမင်္ဂလာလာပြောကြတယ်ရှင်ပြရတယ်တရားဟောတာတော့ကောင်းပါလေဒါပေမဲ့လေသန်းကမာလွန်းနေတရားဟောနေတယ်လည်းဘသူခပ်ပြော့ပြောတယ်မွေးကြတယ်ပြော့မွေးလာတဲ့ကောင်မဟုတ်ဘူးဟမ်ရှင်းသလားငါကပြုတ်ပြင်းရေးသမားဖြစ်တဲ့အတွက်မားကိုမာမရမှာမကြိုက်မလားနဲ့ခဲတော့မင်းတို့ကြိုက်အောင်ဟောနေတာမဟုတ်ဘူးအမှန်သိအောင်ဟောနေတာရှင်းသလားဘသူကြိုက်မှလိုက်လှုပ်လိုက်မယ်တော့မဟုတ်ဘူးကိုကြိုက်တယ်လို့ကိုနေမှာပဲကိုကြိုက်တယ်ကိုလုပ်မှာပဲရှင်းလားကိုကြိုက်တယ်ဆိုတာဘုရားရဲ့လမ်းညွှန်မှုနဲ့အတူဒီတရားအလုပ်တွေလုပ်နေဒါမှကျောင်းမှာကျောင်းဆောက်တယ်တပည့်တော်အတွက်ကျောင်းဆောက်အောင်မယ်မလားခဲ့နဲ့တပည့်တော်အမေအတွက်ကျောင်းဆောက်အောင်မယ်မလားခဲ့နဲ့သာသနာအတွက်ဆိုလာခဲ့ရှင်မြတ်အဲ့လိုလို့ကျောင်းကပြီးကိုမပြီးနိုင်မပြီးခြင်းနေပါစေသာသနာမှာငါသက်သိထူအောင်မယ်ဘုန်းကြီးကျောင်းနဲ့ကျောင်းတော်ဆောက်ပြီးကျောင်းဝင်းလေးကကျောင်းကိုတော့ခတ်ပြီးအိမ်ပြန်သွားတယ်ဘုန်းကြီးတွေကကျောင်းဆောင်ဟမ်
ပြန်နေစောင့်နေရတယ်ရှင်းသလားလက်သက်မခံဘူးငါတို့ဟာဘုရားရဲ့သားတော်တွေဖြစ်တဲ့အတွက်လောကရှေ့ဆောင်တာဖြစ်ရမယ်မင်းတို့လမ်းညွန်တာတော့ဘာတစ်ခုမှမလုပ်နိုင်ရှင်းလားလမ်းညွန်နိုင်အောင်အရေးချင်းရှိဖို့လဲကိုယ့်ကိုယ်ကြိုးစားထားတယ်အဲ့တော့လူလက်အောက်ကဘုန်းကြီးတော့မဖြစ်နိုင်ဘူးဘုန်းကြီးလက်အောက်ကလူတွေပဲဖြစ်ရသဘောပါသလားငါတို့တော့ဘာမှ guide လုပ်ဖို့လာမစဉ်းစားနဲ့မင်းတို့တဲ့တော်လို့ဆရာလို့သဘောပါသလားဟေးအဲ့ဒါအသိအရေးကြီးတာအဲ့တော့အားလုံးမှာတရားနာလဲဘယ်သူအကြိုက်နဲ့ guide ကိုယ်အကြိုက်နဲ့ guide အဲ့တော့ဦးဇင်းတို့ကတရားဟောတဲ့ခါကျတော့ခင်ဗျားတို့အကြိုက်ဟောရမှာလားအမှန်ပြောရမှာရှင်းသလားခင်ဗျားတို့အကြိုက်ဟောရင်အဲ့ဒီဘုန်းကြီးလည်းပြက်ပြီအဲ့ဒီတရားလည်းပြက်ပြီကျောင်းဖို့ပေါ့ဗျာတရားနာနေဟိုဇာတိကံတရားလိုမျိုးနာပြီးသူတို့ပါပြောဟာတရားလေးကကောင်းလိုက်တာငါအပြီးကြတော့ငိုးကိုငိုးရရောတရားနာပြန်လာတာဘာဖြစ်ငိုရတယ်ငိုတယ်ဆိုတော့ဒေါသသောကပရိတွေကပွားသွားတာအဲ့ဒါတရားနာတာမဟုတ်ဘူးအမတရားနာလာတာရှင်းသလားတရားနာပြီးအသိပညာတိုးတက်လာမယ်ငြိမ်းအေးလာမယ်ကြည်လင်လာကိုဘာလုပ်ရမလဲဆိုတဲ့အဖြေထွက်လာရှင်းလားအေးဒီအင်္ဂုတ္တပါဠိတော်ကြီးကလာတဲ့ပုဂ္ဂိုလ်၄မျိုးပဲထပ်ပြောနော်အတ္တတသုတ်တို့ဘာလို့သူကနာမည်တွေအများကြီးရှိတယ်ဒီသုတ်ကသုတ်90လောက်ကသဘောတရားတူနေတဲ့အတွက်ဘာသုတ်လို့တော့နာမည်မတတ်ဘူးပုဂ္ဂိုလ်၄မျိုးဟုတ်ပြီနော်အဲ့ဒီပုဂ္ဂိုလ်၄မျိုးကတစ်လူယုံမှာတစ်မျိုးဗါလဲနှစ်ကလူယုံမှာထက်ယုံမှာတဲ့ပုဂ္ဂိုလ်တစ်မျိုးလူယုံမှာတဲ့သုံးကသူတော်ကောင်းကတစ်မျိုးသုံးကပါလေလေးသူတော်ကောင်းထက်ကောင်းတဲ့ပုဂ္ဂိုလ်ကတစ်မျိုးပုဂ္ဂိုလ်ဘယ်နှမျိုးလဲဒါအင်္ဂုတ္တပါဠိတော်ကြီးမှာလာတယ်အဲ့ဒီသုံးမျိုးကိုစီးနေတဲ့320လောက်ရှိအဲ့တော့အဲ့ဒီထဲကနေမှဦးဇင်းတို့ဒီနေ့ပြောနိုင်တဲ့လောက်ကလေးပေါ့ပြောရင်းနဲ့အလုံးနားလည်နိုင်မဲ့လမ်းကြောင်းကိုသွားကြည့်တာပေါ့အဲ့တော့ပုဂ္ဂိုလ်နံပါတ်1ကပါလေလူယုံမှာတစ်မျိုးနှစ်ကလူယုံမှာတဲ့ကိုယုံမှာတဲ့ပုဂ္ဂိုလ်တစ်မျိုး3 4အားလုံးပြောပါပုဂ္ဂိုလ်ဘယ်နှမျိုးလဲအဲ့တော့จิตသားတို့တဲ့လောကမှာပုဂ္ဂိုလ်၄မျိုးရှိတယ်ကွာပထမမျိုးကလူယုံမှာကွာဒုတိယတစ်မျိုးကလူယုံမှာထက်ယုံမှာတဲ့လူလို့ခေါ်တယ်ကွာတတိယတစ်မျိုးကသူတော်ကောင်းလို့ခေါ်တယ်သရုပ်ထတစ်မျိုးကတော့သူတော်ကောင်းထက်ကောင်းတဲ့ပုဂ္ဂိုလ်ဆိုပြီးလောကမှာအတန်းစား၄မျိုးရှိတယ်ဟေးဘေးကနေရှင်အနန္ဒမှန်ပါဗျာအဲ့ဒါကြီးရှင်ပြပြောမှဟောမှသိရမယ်ကာလဖြစ်တဲ့အတွက်အဲ့ဒီပုဂ္ဂိုလ်၄မျိုးဟာဘယ်လိုပုဂ္ဂိုလ်တွေဆိုတယ်ဆိုတာလေးထပ်ပြီးရှင်းပါဦးဗျာဘေးကထပ်တောင်းပန်တော့ဗျာအေးမှတ်တာလူယုံမှာဆိုတာကတဲ့တို့အသက်သတ်လိရှိတဲ့ပုဂ္ဂိုလ်လူယုံမှာဘာလဲနှစ်သူဥစ္စာခိုးလိရှိတဲ့ပုဂ္ဂိုလ်ဟာလူယုံမှာသုံးသူများသားမယားပြင်မာစော်ကားလိရှိတဲ့ပုဂ္ဂိုလ်ဟာလူယုံမှာလေးမူသာပြောတဲ့ပုဂ္ဂိုလ်ဟာလူယုံမှာမူသားစကားပြောတယ်ကြမ်းတမ်းတဲ့စကားပြောတယ်ရှင်းတယ်နော်ဂုံတိုက်တဲ့စကားမုသာဝါဒဆိုရင်လိန်နာတစ်ခုတည်းမတွက်နဲ့ကြမ်းတမ်းတဲ့စကားပြောဆိုခြင်းဂုံတိုက်တဲ့စကားပြောဆိုခြင်းလိန်ညာပြောဆိုခြင်းတိမ်ဖြင်းပေါ့ပြက်သောစကားပြောဆိုခြင်းကိုလူဖြစ်ကျိုးနှံ့အောင်ကျင့်တော့မယ်ဆိုအဲ့ဒါလေးသတိထားဦးဇင်းတို့ငယ်တော့အမှန်တန်ပျော်တတ်တဲ့ပုဂ္ဂိုလ်အဲ့တော့ကိုယ်လည်းကလေးတွေကိုနားနေတဲ့ပုဂ္ဂိုလ်တွေမညှိုးငယ်ရအောင်ကြောက်ရွံ့ထိတ်လန့်ခြင်းမရှိအောင်ရောရောဝင်ဝင်နဲ့နေပြီးတော့တစ်ခါလေးပြောစီပြက်စီရှောက်ပြောနေကြတယ်ရှိသတိလေးကပ်လိုက်ပြီပြောတော့မယ်ဆိုတော့ဒီစကားအကျိုးရှိတာမရှိဘူးလားခပ်ပေါ့ပေါ့ပြောမှဆိုရင်အကျိုးမရှိဘဲနဲ့ဘာလို့ငါဒီစကားပြောမလဲ control လုပ်ကြည့်လိုက်တယ်ကိုဟိုစိတ်ထဲမှာလေဝမ်းသာလိုက်ငါအနှစ်သာရမရှိတဲ့စကားပြောမယ်ဟာမပြောဖြစ်တော့ဘူး
ကြိုးစားကြည့်နော်ကြိုးစားကြည့်နော်အချင်းချင်းပြောလိုက်တယ်အချင်းချင်းစကားပြောကြတယ်ကိုမိတ်ဆွေတွေနဲ့တွေ့တော့စကားပြောကြတဲ့ခါကျတော့ပြောပြီဆိုရင်ကိုအကြောင်းလေးများကိုပြောရင်နည်းနည်းလေးသာသာထိုးထိုးပြောခြင်းသူများကြရင်လည်းသာသာထိုးထိုးလေးနှိမ့်ချလိုက်ခြင်းသူများမကောင်းကြောင်းကိုကောင်းကြောင်းကိုတော့အမြဲအမွန်းတင်ထားတယ်ဒီလိုစိတ်ကလေးတွေရောမဖြစ်ကြဘူးဘုသူမင်္ဂလာတော့ဖြစ်တယ်ခဏခဏဖြစ်နော်စကားပြောတိုင်းမှာကိုကနည်းနည်းသာခြင်းနော်အဲ့ငါသိပြီးသားပါကွာတော့ကတော့ငါလည်းတတ်ပါလေနော်အဲ့ဒါငါကြုံမြင်ထားတာပေါ့ကွာအဲ့လိုဟမ်အဲ့တော့အဲ့လိုစိတ်လေးဖြစ်လာပြီဆိုတော့စကားပြောပြီဆိုရင်သူပြောတဲ့စကားထဲမှာသာသာထိုးထိုးလေးကိုအမွန်းတင်ကျင်လာတဲ့အတွက်မှုသားလေးတွေဘာလို့တော့မထဲတော့မှာသူများအပြစ်ပြောရင်လည်းအဲ့ဒီအပြစ်ကိုသူတစ်ပါးကပေါ်လွင်သွားအောင်လို့အပြစ်ပြောပြီဆိုမှတော့မုန်းအောင်အထင်သေးသွားအောင်ပြောမှာကိုအဲ့တော့လက်ရှိနေတဲ့အပြစ်ထက်ကိုသူဘာလို့ပိုသာသာပြောတော့မယ်ပြောပြီဆိုကြတဲ့မှုသားလည်းပါတယ်ဂုံတိုက်တဲ့သဘောတွေလည်းပါနေတယ်သိမ်ဖြင်းပေါ်ပြတဲ့သဘောတွေလည်းပါနေတယ်ရှင်းသလားသူကအဲ့ဒီကြမ်းတမ်းတဲ့စကားသိမ်ဖြင်းပေါ်ပြတဲ့စကားဂုံတိုက်တဲ့စကားမှုသားစကား၄မျိုးခွဲထားပြီမဲ့တခွန်းပြောရင်အဲ့ဒီအင်္ဂါ၃မျိုးကတခါနဲ့လိုက်လာရှင်းလားအဲ့လိုစကားမျိုးပြောတော့မယ်ဆိုကိုယ့်အကူပြောရင်းနဲ့ဒီနေရာလေးနည်းနည်းသာသာထိုးတကယ်ဖြစ်ခဲ့တာတဲ့တကယ်သိခဲ့တာတဲ့ပို့ပြောတော့မယ်လို့ကိုတွက်မိတတိလေးထားကြည့်လိုက်တန်ခါကိုတော့လည်းပြောဦးတယ်ဟုတ်လည်းဟုတ်တာမဟုတ်ဘဲနဲ့မပြောနဲ့တော့အမှန်တိုင်းလေးပြောလိုက်ပြောပြီးကိုဆင်ခြင်ကြည့်လိုက်ခုနကမူသားပြောလိုက်လို့ကိုထင်ကြီးသွားတာနဲ့ကိုယ့်အကူအမှန်လေးပြောလိုက်ရတာဘယ်အရသာရှိမတဲ့သာဓုအဲ့ဒါစိတ်ရင်အတိုင်းဆိုသာဓုခေါ်ပါနဲ့ရှင်းလားစိတ်ရင်အတိုင်းဖြစ်ရင်သာဓုခေါ်ပါနဲ့ခင်ဗျားတို့အဲ့ဒါစိတ်ရင်အတိုင်းဖြစ်လို့ကြိုးစားနိုင်မှဒီဘဝလူဖြစ်ကြိုးနတ်မှာလူပိသားမှာရှင်းလားကောင်းတာကိုကောင်းမှန်းသိရင်ကျင့်နိုင်ရမကောင်းတာကိုမကောင်းမှန်းသိရင်ပယ်နိုင်ရမယ်စွန့်နိုင်ရမယ်အဲ့ဒါမှလူရှင်းလားတိရစ္ဆာန်မှာအကောင်းဆုံးသိသလားမသိတဲ့တိရစ္ဆာန်တော့မှဒါမလုံးနဲ့လို့ဒုံနဲ့ရိုက်ခိုင်းမလုံးဘူးဒါပေမဲ့တိရစ္ဆာန်သိလို့မလုံးတာလားဒုံကြောက်လို့မလုံးတာလားလူကဘယ်လိုလုပ်လူကြဘယ်လိုလုပ်ဒုံကြောက်ပြီးရှောင်ရမှာလားအပြစ်သိပြီးရှောင်ရမှာအဲ့ဒါကိုသားသမီးသင်လဲအဲ့လိုသင်ဒုံနဲ့ကြီးချောက်မနေနဲ့ရှင်းလားလာကြတဲ့ကရင်အမေတွေလာမယ်နေငါကြောက်လားသူမင်္ဂလာလို့တကောင်တော့မကြောက်ရေးချမ်းကြောက်ရှင်းလားသဘောပါလားကြောက်အောင်ချောက်ပေးရမှာလားအမှားမှန်သိအောင်လုပ်ပေးရမှာအဲ့ဒါခင်ဗျားတို့ကြောက်အောင်ချောက်တာတော့အကုန်လုံးငါကြောက်တယ်ကြီးဖြစ်မှန်တာလည်းမလုပ်ရဲမှန်တာလည်းမပြောရဲဟမ်ရှင်းလားအကုန်လုံးအရေးချင်းမဲ့တယ်အစွမ်းအစမရှိတဲ့အမျိုးရုပ်တည်းကြီးဖြစ်မပြောချင်ဘူးမပြောဘူးလို့နေတာပဲမပြောလို့လည်းမဖြစ်ဘူးစကလုံးကြမ်းသွားရင်လည်းမတတ်နိုင်ဘူးဗျာနော်ဒီယူနီဖောင်းနဲ့မို့လို့ဒီလောက်လျှော့ပြောတာသဘောပါလားဒီလူမျိုးတွေဒီလောက်ပြောရုံနဲ့မရဘူးနည်းနည်းကိုခိန်းခေါက်ချင်းချောက်လိုက်မှရမှာရှင်းလားအဲ့တော့အခုငါတို့လောက်ရတဲ့ကြောင့်ငါတို့လူမျိုးသိက္ခာလဲကြားနေငါတို့သာသနာသိက္ခာလဲကိုယ်ဘာသာကိုတန်ဖိုးထားရလားကိုယ်လူမျိုးရောကြည်ကြသေးတာပေါ့ရှင်းလားသဘောပေါက်သလားအဲ့တော့တိုးသက်သားလေးရှိသူတိုးစာခေါ်လေးရှိသူသူများသမျှစော်ကားသူမှုသားပြောသူတေဤတရဲ့တောက်သုံးလေးရှိတဲ့လူဟာလူယုံမာမိုက်တန်နဲ့ယုံမာတာနဲ့မတူဘူးနော်ရှင်းတယ်နော်အဲ့ကံ၅ပါးကျူးလွန်သူကပါလေလူယုံမာဘုရားကသုံးတဲ့စကားလုံးကလူယုံမာလို့သုံးထားတာအဲ့ဒါသိချစာဟုတ်သိချဖတ်တယ်လူမိုက်လို့ပြောတာလားလူယုံမာလို့ပြောတာလားအဲ့ဒါဟုတ်ပြီနော်လူမိုက်ဆိုတာကကိုယ့်ကိုယ်ကိုအကောင်းဆုံးအကျိုးပြစ်မှမသိပဲရှောက်လုံနေတာဥပမာဆိုကြပါစို့ကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးတို့လူမိုက်လူလိမ္မာခွဲပြသွားတာရှိတယ်
ဒီခန္ဓာစွန့်ပြီးနောက်ခန္ဓာရအောင်လုပ်တဲ့လူဟာလူမိုက်ဆိုတော့ဒါနကောင်းမှုလေးလုပ်တဲ့နောက်ထပ်နောက်ဘဝလူချမ်းသာခြင်းချင်းနတ်ချမ်းသာခြင်းချင်းလို့တောင်းခဲ့ရင်လူမိုက်ဘာဖြစ်လို့လူမိုက်လို့ပြောရလဲဆိုတော့ဒီဘဝလူချမ်းသာရတော့လူဘဝခန္ဓာဘယ်နှပါဘာသစ္စာဩနာသိမရှိဘူးလားအဲ့တော့ဩနာသိရှိတဲ့အတွက်ဒီခန္ဓာကြီးဘာသစ္စာအဲ့တော့ဒီခန္ဓာကြီးကနေကုသိုလ်ကောင်းမှုတွေလုပ်ပြီးနောက်ထပ်ဒီလိုဩနာသိမျိုးထပ်တောင်းတယ်ဆိုတော့ဒီလူမိုက်သူများကြိုးစည်းပွားပြက်ပြားသလားမပြက်ပြားဘူးဒါပေမဲ့ကိုယ်လုပ်တဲ့လုပ်ရကမှားနေတယ်ကိုဒုက္ခရအောင်လုပ်တာဖြစ်တဲ့အတွက်ဗါလဲလူမိုက်ဒါတစ်ပိုင်းလူယုံမှာဆိုတော့သူများအသက်သတ်ပြီဆိုကြတဲ့ကိုတယောက်တည်းမဟုတ်တော့ဘူးတခြားသောတတ္တဝါတွေအတွက်ပါထိခိုက်ဒုက္ခရောက်မှုတွေဖြစ်လာသူတစ်ဖက်သားကိုဆင်းရဲအောင်လုပ်လာရင်လူယုံမှာရှင်းလားသူတစ်ဖက်သားကိုဆင်းရဲအောင်လုပ်လာရင်လူယုံမှာကိုဆင်းရဲကိုရှာတာတော့လူမိုက်ကဲခင်ဗျားလူမိုက်ဖြစ်ချင်လားလူယုံမှာဖြစ်ချင်အဲ့ဒါလည်းသိပြန်ဟမ်ဒီလူမျိုးကကြိုက်တာတော့အကောင်းမှကြိုက်တို့လုံးတော့ရှင်းမလားလုံးတော့တလုံးကြီးပဲလွဲတယ်လို့ပေါ့ဗျာဒီနေ့သိက္ခာကျနေတာတကယ်ဆိုရင်ကမ္ဘာအလယ်မှာမြန်မာလူမျိုးဗုဒ္ဓဘာသာဆိုအိုးသူတို့ကအမတန်ကျင့်စာရိတ္တစင်ကြယ်တယ်တကယ်စိတ်ဓာတ်ခွန်အားရှိတဲ့လူတွေဥစ္စာဒနာမွဲနေပေမဲ့စိတ်ဓာတ်ခွန်အားရှိတယ်ဆိုလူတကာကလေးစားရမယ်လူမျိုးဖြစ်ရခုတော့လူတကာအော်နှလုံးနာတဲ့လူမျိုးဖြစ်ရှင်းလားဦးဇင်းတို့အတွေ့အကြုံရပြောရရင်ဘယ်နေရာသွားဗမာရောက်သွားပြက်တာဟိုနေစားတွေသွားကြည့်လိုက်တစ်ဖက်ကတာဝန်ကျတဲ့ပုဂ္ဂိုလ်တွေကသိပြီးစီကန်းရှိသိစနစ်ကြသိမေတ္တာတရားနဲ့ဒါပေမဲ့ဗမာနဲ့ပေါင်းလိုက်အဲ့ကောင်တွေပြက်သွားတလက်တွေ့ပရတိကေလာစမ်းမှာအရှင်ပြဘာသက်သေပြမှာလဲလာခဲ့ငါမှာအကုန်ရှိတယ်ဓာတ်ဘုံရောသက်ဗီဒီယိုရောအကုန်ရှိတယ်ရှင်းလားဟောတခါတရုတ်နေစမ်းမှာအဲ့ဒါငယ်တော့ကဂျုံခဲ့တယ်ဘွက်တီချွတ်နေတယ်အခုတော့မဟုတ်တော့ဘူးတခေါက်သွားရှိတယ်ခြေကောင်းမှာဘွက်ချွတ်မရှိတော့ဘူးပိုင်နေကြီးကလည်းဗမာပြည်မူဆယ်အဆက်ကိုရောက်လာပြီဒါတရုတ်ပြည်တယ်ရောအရင်တော့ဒါဗမာပြည်ပါပေါ့တော့ထားပါတော့ဒါလေးအဲ့တော့အဲ့ဒီကြားတဲ့လေးမှာဖြစ်ခဲ့တာမို့လို့ဒါလေးထည့်ပြောရတယ်အဲ့တော့ဒီဘက်ကတို့မြန်မာပြည်ကဟိုဘက်ကကြားထဲမှာမိုးတွေရွာပြီးတော့ဘွက်တွေအဲ့ဒီမှာ passport ဌာနနှစ်ခုပေါ့အဲ့ဒီကြားထဲမြန်မာမျိုးသမီးတယောက်စပိန်လေးနဲ့သွားပြီးဘိုင်းကလည်းပြစ်လေပြစ်လဲတော့ဒီဘက်ကဗမာဘက်ကအာဏာပိုင်ဖွဲ့စည်းတယ်ဝိုင်းကြီးတယ်လက်ခုပ်ကြီးဟာလည်းဒီသူမင်္ဂလာဘေးမှာရက်ကြည့်ပြီးသွားမလို့ဆိုတော့အဲ့ဒီနဲ့ချောနေတယ်မရဘူးအဲ့တော့ဟိုဘက်ကတရုတ်ဘက်ကပုဂ္ဂိုလ်တွေကပြီးလာတယ်ပြီးတော့ထူတယ်ဖေးဖေးမမပြောတယ်တရုတ်မှမရှိဘူးဟာဒီဘက်ကနေထားရက်ကြည့်ပြီးရှင်းလိုက်တာအဲ့ဒီလက်ညှိုးထိုးပြောတယ်မင်းတို့မရှက်ဘူးလားဟိုမှာဒုက္ခရောက်နေတာဘာလို့လဲမြန်မာမိန်းကလေးတကယ်တော့တရုတ်မှလဲနေရင်တောင်မှကိုကသွားပြေးထူအောင်မှာရှင်းလားအခုဒုက္ခရောက်သူကိုဝိုင်းဟားနေတယ်မင်းတို့စာရှက်တယ်ကွာအဲ့လိုပြောလို့သူမင်္ဂလာဖမ်းမယ်လို့လာဖမ်းလို့လိုက်မယ်ကိစ္စမရှိဘူးငါမှန်တာပြောရလို့ကိစ္စမရှိဘူးမင်းတို့စာရှက်လို့ရှင်းသလားဘာသိခါကြလူမျိုးသိခါကြဘာသာတရားသိခါကြတို့ဘုရားတရားကဘုရားဘုရားကအဲ့ဒါလိုနိုင်တဲ့စီးနေလို့ဖို့လမ်းညွှန်ခဲ့သလားမေတ္တာကရုဏာထားကြဖို့လမ်းညွှန်ကိုကျင့်တရားတွေစောင့်ထိန်ဖို့လမ်းညွှန်သလားကိုကျင့်တရားဖောက်ပြားဖို့လမ်းညွှန်သလားကိုဘာတစ်ခုမှနားမထောင်ဘူးခဲ့ရှင်းသလားအဲ့တော့ဆိုင်ဖို့ဆွဲထားဖို့အဓိကလားဝမ်းထဲမှာကိန်းနေဖို့အဓိကဘုရားတွေတည်ထားလိုက်တာတော့ကြက်ပြန်မကြပဲနေတဲ့ဘုရားတွေမဟုတ်ဘူးလက်ညှိုးထိုးမလွဲဗမာပြည်မှာဒါပေမဲ့ဘုရားစကားနားထောင်တဲ့လူကရှင်းလားဒါဖြင့်ကိုယ်အကြောင်းကိုသိကြတယ်ဝိပဿနာဆိုတာကိုစစ်ဆေးတာငါတို့ဘာလို့ဆင်းရဲနေတာလဲငါတို့ဘာလို့နှိမ့်ချနေတာလဲငါတို့ဘာကြောင့်ချွတ်တက်နေတာလဲအဲ့ဒါကိုစစ်ဆေးရလူယုံမာတွေများနေလို့ရှင်းလားသဘောပေါက်သလားအဲ့တော့နာမသောကံတွေမလုံခြုံကျွလွန်လေရှိတဲ့လူဟာဗါလဲ
လူယုံမှာထက်ယုံမှာသူဆိုတာကိုယ်တိုင်လဲသူများအသက်သတ်လေးရှိတယ်သူတစ်ပါးကိုလည်းသူများအသက်သတ်အောင်တိုက်တွန်းတယ်စေးစော်တယ်လမ်းညွှန်တယ်အဲ့ဒါကြတော့လူယုံမှာထက်ကိုယ်တိုင်လဲခိုးလေးဝက်လေးရှိတယ်သူတစ်ပါးခိုးအောင်ဝက်အောင်လဲလမ်းညွှန်တယ်တိုက်တွန်းတယ်အားပေးတယ်အဲ့ဒါလူယုံမှာထက်ယုံမှာကိုယ့်အကိုတဲအိုးသွားတာကိစ္စမယူမင်းတို့ပါလိုက်ခဲ့ရှင်းလားသဘောမပါသလားဘုပွဲသားချင်းချင်းသင်တဲ့ခါကျတော့ဟိုဒီနေရာအဲ့လိုမပြောရဘူးသူလိုချင်နေတာဟိုအမျက်နှာကဲခတ်လိုက်ဟောပညာသင်တာကလိုချင်နေတာအဲ့ဒါလေးတင်းတာဒီဘက်ကကျတော့လျှော့ရောင်းအောင်ပြောဒါမှကိုယ့်အတွက်ကြံမှာပေါ့သင်ကြရပွဲသားပညာတွေဆက်ပြီးသင်ပေးတယ်ရှင်းနေပညာတွေဆက်ပြီးလူယုံမှာတဲ့ကိုဘုရားရှင်းလားသဘောပေါက်သလားအဲ့တော့လူယုံမှာတဲ့ယုံမှာသူဆိုတာမိမိကိုယ်တိုင်လည်းမမှန်မကန်မဟုတ်တဲ့အကျင့်တွေကိုကျင့်တယ်သူတစ်ပါးကိုလည်းမဟုတ်မမှန်တဲ့အကျင့်တွေကိုကျင့်စေတယ်ရှင်းသလားကိုယ်တိုင်လည်းလမ်းလွဲလိုက်နေတယ်လွဲလို့လွဲမှမသိတဲ့အပြင်သူများလမ်းလွဲလိုက်အောင်လဲလုပ်သေးတယ်ဘေခါတာရွတ်လိုက်ဘယ်နှခေါက်ရွတ်ရင်ဘာဖြစ်တယ်ဒါမျိုးတွေရောမရှိဘူးလားအဲ့ဒါလမ်းလွဲမမှန်ကန်တဲ့အကျင့်ဘုရားရှင်ကိုရောမကြီးလမ်းညွှန်ခဲ့တာသီလသမာဓိပညာပြန်ပြောသီလသမာဓိပညာရှင်းတယ်ကလားအဲ့ဒီမှာကိုယ်ဘဝကိုထောက်တည်ပေးထားတာကံဉာဏ်ဝရိယဘာလဲကံရဲ့ဉာဏ်ရဲ့ဝရိယအဲ့ဒီကိုယ်ကဉာဏ်ဝရိယကိုအာမကိုပဲနဲ့အုံအားကိုဖွအားကိုဂါထာအားကိုယတရာအားကိုနေရင်ဒီပုဂ္ဂိုလ်လမ်းမှန်လားလမ်းမကိုယ်တိုင်လည်းလမ်းမသူများကိုလည်းမအောင်ညွှန်ရင်အဲ့ဒီလူဟာလူယုံမှာတဲ့ရှင်းလားအဲ့ဒါနောက်မှလမ်းမဟိုကအကျင့်လေးနဲ့တင်ပြောနေတာနောက်ကဂါထာနောက်ကရှိတဲ့တရားတွေအကုန်လုံးမှာဒီလူယုံမှာတဲ့ယုံမှာသူကဘယ်လိုလဲဆိုကိုယ်တိုင်သရာတရားမရှိတရားမရှိသူဟာလည်းလူယုံမှာဘုရားမယုံကြည်တရားမယုံကြည်သံဃာမယုံကြည်ဘုရားပေါ်လဲသံဃာရှိတယ်တရားပေါ်လဲသံဃာပေါ်လဲသံဃာရှိတယ်ဆိုတော့သိအောင်လုပ်ပြီးသံဃာရှိတယ်လားမသိဘဲနဲ့သံဃာရှိတယ်လူယုံမှာသူတစ်ပါးကိုလည်းသံဃာရှိအောင်လုပ်တယ်တရားပြည့်အောင်လုပ်တယ်လူယုံမှာထက်ရှင်းလားကိုယ်တိုင်လည်းသတိမရှိဘူးသတိမရှိသူလူယုံမှာဗါတယ်သတိဆိုတာဗါလဲအောင်းမိတာသတိဆိုတာအောင်းမိတာဆိုတာကိုကျင့်နေတဲ့အတရားလေးကိုမမေ့မလျော့ကျင့်နေတယ်သူတော်ကောင်းအလုပ်တွေကျင့်နေတယ်ခုနပြောသလိုစကားပြောတော့မယ်ငါပြောတာအမှားပြောတော့မယ်တော်ရင်ပြောဘူးအမှန်ပဲပြောမဟုတ်တာတွေပြောတော့မယ်မပြောဘူးဟုတ်တာပဲပြောမကောင်းတာတွေပြောတော့မယ်မပြောဘူးကောင်းတာပဲအဲ့ဒါတတိရှိမှသူတော်ကောင်းအလုပ်ကိုလုပ်လို့ရတယ်တတိမရှိတဲ့လူလုပ်လို့မရတော့ဘာဖြစ်သွားလူယုံမှာကိုယ်တိုင်လည်းတတိမရှိသူများကိုလည်းတတိမရှိမေ့လျော့အောင်တိုက်တွန်းလေရှိတဲ့ပုဂ္ဂိုလ်လူယုံမှာတဲ့ရှင်းလားဘုရားအဲ့ဒါလေးတွေခွဲပြောသွားတယ်ကိုယ်တိုင်လည်းမိစ္ဆာအယူကိုကျင့်တယ်မိစ္ဆာအယူကိုယူတယ်သူပါလေလူယုံမှာကိုယ်တိုင်ယူထားတဲ့မိစ္ဆာယူကိုသူများကိုလည်းကျင့်ပြအောင်တိုက်တွန်းတယ်ဆွဲဆောင်ယုံမှာတဲ့ယုံမှာရှင်းသလားသဘောပေါက်သလားကောင်းပြီအဲ့တော့ခုသူတော်ကောင်းတို့သူတော်ကောင်းဆိုတာကြတော့ခုနကကံ၅ပါးကိုလုံအောင်ထိန်းတဲ့ပုဂ္ဂိုလ်ဟာသူတော်ကောင်းသူများအသက်သတ်လေးမရှိတိုးစားခိုးလေးမရှိသူတစ်ပါးဥစ္စာဆိုလမ်းမှာကောက်တွေ့တာတောင်မလို့ချင်းဘုရားတို့လမ်းမှာတန်ငယ်တုန်းကဖြစ်ခဲ့ဘူးလားတရားရှိတဲ့သိမကောက်ပါကောက်ခဲ့ပါအဲ့တော့သိများလို့ရင်ကောက်ပြီးတော့ပိုင်ရှင်ဘယ်သူလဲလိုက်ရှာပေါ့အဲ့ဒီမှာငယ်တုန်းကပတ်စံကောက်ရတော့အဲ့တော့90တန်လေး100တန်လေးပေါ့ကောက်ရတယ်သိပျော်တာအကြောင်းသားဘဝဦးအဲ့တော့အိမ်ရပေးတဲ့လက်ကနေလည်းကိုယ်ဘယ်တော့မှမလောက်အဲ့တော့ပတ်စံကောက်ရတယ်ဆိုပြောတယ်ဘေးကတငယ်ချင်းတွေကပြောတယ်ကိုယ်စဉ်းစားတကယ်လို့ဒီပြာတာငါကြပြောက်ခဲ့တာဆိုရင်
ငါဘယ်လောက်ဒုက္ခရောက်လိမ့်မလဲအဲ့ဒီလငတ်ပြီနော်အိမ်ကပေးတာမှ385ကျပ်ပေးတာတစ်လမှာနော်နာမည်တစ်ချက်5မှုကိုဗျာနော်ကြောင်းတက်ခဲ့ရတော့အဲ့တော့အဲ့ဒီ385ကျပ်ကတရားအစိတ်ကထမင်းပိုးပေးရတာကျောင်းလက60အဆောင်လက40အဲ့ဒါလောက်အောင်သုံးရတာအဲ့ဒီရာထံပြကြပြောက်တယ်ဆိုငါဘယ်လောက်ဒုက္ခရောက်ဘဝပြတ်တော့ဖြစ်အဲ့ဒီချိန်ဆိုတော့ဩဒါပိုင်ရှင်ပြန်တွေ့ရင်ကောင်းပါဒီနာဘသူများသွားတယ်တခါတလေတနေ့ကုန်တိုင်းစောင့်ပြီရည်ရည်နဲ့ရှာနေလို့ဘာပဲပြောလဲကိုဟာကျွန်တော်ရာထံကြပြောက်တော့တာဒီနာလေးမှဒီမှာတွေ့ထားတယ်ပြန်ပေးဘူးလေရှင်းလားကိုပြောက်သွားရင်တော့မရတာမရပါဘူးကိုเจ้าနဲ့ကိုပေါ့ကိုကအကုသိုလ်များခဲ့တာဟုတ်ရှင်းလားသဘောပေါက်သလားကိုချင်းစာစိတ်ရှိရမယ်အဲ့ဒါသူတော်ကောင်းစိတ်ကလေးတွေမွေးကြမှာကလေးလေးတွေကစကိုဥစ္စာမဟုတ်ရင်အချောင်မလိုချင်အောင်ပြိုးထောင်ပေးကြဖို့လိုသလားမလိုဘူးလားအဲ့ဒါရှစ်တက်အောင်သူများပစ္စည်းအချောင်ယူတတ်သူကိုရှစ်တက်အောင်လုပ်ပေးရလမ်းမပဲဆိုတော့ပြကျင်းတတ်သလားသဘောပေါက်သလားအဲ့တော့အားလုံးကံကားပါးကိုလုံအောင်ထိန်းတဲ့လူဟာသူတော်ကောင်းကိုယ်တိုင်လည်းလုံအောင်ထိန်းတယ်သူတော်ဘာကိုလည်းလုံခြုံအောင်လမ်းညွန်လေးရှိတယ်ဆွဲဆောင်လေးရှိတယ်အဲ့ဒါသူတော်ကောင်းတဲ့ကျင်းတတ်သလားသဘောပေါက်သလားအားလုံးဒီစိတ်ကလေးတွေလို့တယ်အဲ့တို့မှကဒီကိုလည်းမဆိုင်မဲ့သားနေစားကျုပ်တာတွေမရှိဘူးလားဘသူသေးသေးလက်တွေမှာပြီးရောဆိုအဲ့ဒါအဲ့လူကပါလေလူယုံမှာရှင်းသလားလောကကိုတာဝန်ကြည်ဖို့မလိုဘူးလားလူဖြစ်ရင်လူတာဝန်ကြည်ရလူသားတယောက်ဆိုရင်လူသားတယောက်နေတဲ့လူသားတွေအပေါ်မှာငါဘယ်တော့အကျိုးပြုလုပ်ငန်းလုပ်ပြီးပြီလေရှင်းသလားသဘောပေါက်သလားဟာငါတို့မြန်မာလူမျိုးဆိုမြန်မာလူမျိုးပေါ်မှာငါဘယ်တော့တာဝန်ကြည်ပြီလေဘယ်တော့လုပ်ပေးပြီးပြီလေလောကမှာရယူသိမ့်ပိုက်နိုင်သူဟာလူစွမ်းကောင်းလားစွန့်လွတ်နိုင်သူကလူစွမ်းကောင်းလားဘလို့ကိုယ်ကတော့စွန့်လွတ်ဖို့ကြိုးစားနေကြလားရယူဖို့ကြိုးစားနေကြရှင်းလားသဘောပေါက်သလားလောကတန်ဖိုးကိုသိသလားများသိမ့်ပိုက်နိုင်တဲ့လူကသူတော်ကောင်းလားစွန့်လွတ်ပေးဆနိုင်သူကသူတော်ကောင်းလားလောကမှာငို့ဘသဘာများရင်အဲ့ဒီတိုင်းပြည်ပြတ်တာပဲရှင်းသလားငို့ဘသဘာများနေရင်အဲ့ဒီလူမျိုးပြတ်တာပဲသဘောပါများသောအားဖြင့်ကြည့်တယ်အနေနဲ့ရဗမာပြည်အထက်အောက်ဆုံးကြီးဆန်းကြီးပဲလျှောက်သွားတယ်ဗမာလူမျိုးတွေကြီးဖွဲ့ထားတဲ့အသင်းဆိုပြတ်တာဘယ်တော့မှမညီညွတ်ရှင်းအဲ့ဒါဘာဖြစ်လို့ငို့ဘသမားတွေများသိမ့်ပိုင်လိုသူတွေကြီးများနေတယ်စွန့်လွတ်နိုင်လူရှိတယ်နည်းလေးလုံးရင်လုံးတလောက်ကလေးကိုသူများကသိမှချီးမွမ်းမှကြိုက်တယ်အဲ့ဒါလိုမှမချီးမွမ်းရင်လုံးစားတော့ရမှာလက်ကားပါကျေးဇူးပြုတဲ့ခါလည်းမဟုတ်ရှင်းလားအဲ့ဒီစိတ်ဓာတ်မျိုးတွေနဲ့တိုးတက်ကြီးပွားမှုဆိုတော့ရမလားတိုးတက်ကြီးပွားမှုတဲ့စိတ်ချမ်းသာကိုချမ်းသာကိုနေလို့ရမလားမရအောင်မဲတဲ့ဗိဇ္ဇာပြပွားရတွေနဲ့တယောက်ကိုတယောက်တန်တရားမျက်လုံးတွေနဲ့ကြည့်နေရှင်းသလားဒါဖြင့်ကိုချင်းတရားတွေပြန်လဲဆောက်တည်ကြဖို့မလိုဘူးလားကိုယ်တိုင်လည်းရက်ရွာထဲမှာစံပြဖြစ်အောင်လုပ်ပါနောက်လာနောက်သားတွေကိုလည်းငါတို့ကောင်းမြတ်တဲ့အမွေကောင်းတွေပေးနိုင်အောင်ကြိုးစားပါရှင်းသလားတူတယောက်ထဲကောင်းစားရေးလုပ်ပြီးတမိသားစုစာရှာပြီးသေးရင်တော့ဒီပုဂ္ဂိုလ်လူကိုမဖြစ်လိုက်တဲ့ပုဂ္ဂိုလ်ရှင်းကြလားလောကကြီးထဲမှာနေရင်လောကကြီးအပေါ်တာဝန်ရှင်းရမယ်ဘာပေးဆက်ပြီးပြီလဲရှင်းရလားသဘောပေါက်သလားဒါဖြင့်လောကမှာပုဂ္ဂိုလ်ဘယ်နှမျိုးရှိပထမတစ်မျိုးကဒုတိယကတတိယကသရုပ်ထာကသူတော်ကောင်းတဲ့ကောင်းတဲ့လူပုဂ္ဂိုလ်၄မျိုးအဲ့တော့၄မျိုး2ရက်ပြောခဲ့ပါပြီ
အဲ့တော့မနေ့ကပြောခဲ့သလောက်လဲသိရင်သိသလောက်ကျင့်ကြံဖို့လည်းမလိုဘူးလားအဲ့တော့ခုဦးဇင်းတို့တရားတွေလာပြီးဟောနေတာသည်နားထောင်ကောင်းအောင်လာပြောတာလားကျင့်ကြံဖို့နီလန်ပေးတာလားအမှန်မှန်ခွဲခြားသိရင်မှားတဲ့အလုပ်လုပ်မလားမှန်တဲ့အလုပ်လုပ်မလားအကောင်းချိုးပိုင်းခြားသိထားရင်ကောင်းတာလုပ်မလားဆိုးတာလုပ်အဲ့ဒါမှလူရှင်းသလားအဲ့တော့အားလုံးငါတို့အားကိုးရမှာကံဉာဏ်ဝရိယပြန်ပြောအဲ့ဒီသုံးပါးမှာဘယ်ဟာအရေးကြီးလဲအကုန်အရေးကြီးတယ်အဲ့ဒါမှတ်တာခင်ဗျားတို့မလေးကံကအဓိကဆိုရင်ကံသမားတက်လည်းမရပါဘူးဉာဏ်ဝရိယမပါမွဲမှာပဲဉာဏ်သမားတက်ကောမရပါဘူးဝရိယသမားတက်ကောဝရိယကြီးကောင်းနေတဲ့ဉာဏ်မကောင်းရင်ပြင်ပန်းတာပဲဝရိယလွန်ကျွံဖြစ်ရှင်းလားသူ့အချိန်နဲ့သူထိုက်တန်တဲ့အချိန်ကိုက်လုံနိုင်အောင်ကိုဝရိယရဲ့ဉာဏ်ရဲ့ကံရဲ့ချင်းချင်းပြီးအလုပ်လုပ်ရှင်းလားအဲ့တော့ကံကလည်းအလိုလိုကောင်းလာမှလားကောင်းအောင်လုပ်မှကောင်းပါလားကံဆိုတာလည်းအတိတ်ကံကိုကြီးလွှဲချနေရမှာလားပြစ္ဆုတ်ပံကံကောင်းအောင်လုပ်ရမှာလားအတိတ်ကအကျိုးပေးရတော့လာခြင်းသလိုလာပါစေရှင်းတယ်နော်အတိတ်ကံကလာတာလောကရန်ပြစ္ဆုတ်ပံကောင်းအောင်လုပ်နေမှကိုယ့်အရေးချင်းအဲ့တော့အတိတ်ကံမျောလင့်နေကြမှာလားကိုယ့်အကိုကောင်းအောင်ကြိုးစားမလားကဲတင်ရှင်စောင့်နေရမှာလားကိုယ့်အကိုကယ်ရမှာလားရှင်းသလားဘုရားကအတ္တဟိခုခင်ဗျားတို့နိဗ္ဗာန်ရောက်ချင်ရောက်အောင်လုပ်လို့မရဘူးလားရနိုင်မရနိုင်မရနိုင်တဲ့ကိုယ့်ရဲ့ကံဉာဏ်ဝရိယအဲ့ဒါအတိတ်ကံအရာပြောရင်ခင်ဗျားတို့အခုသစ္စာတရားနဲ့တွေ့မတွေ့ဘုရားပွင့်တဲ့ကာလနဲ့ကြုံမကြုံသစ္စာထောင်တဲ့နာရှိမရှိဟေးရှိနေခင်ဗျားတို့မှာအင်္ဂါရက်တွေအကုန်ပြည့်စုံနေပြီကံပြည့်စုံနေပြီဉာဏ်ဝရိယလေးစိုက်လိုက်ရင်ပြီးပြီဗျာရှင်းလားဒါဖြင့်နတ်ပြည်ရောက်ရှင်လဲနတ်ပြည်ရောက်အောင်လုပ်လို့ရတယ်မြမပြည်ရောက်ရှင်လဲမြမပြည်ရောက်အောင်လုပ်ရှင်လို့ရတယ်နိဗ္ဗာန်ရောက်ရှင်ကောကိုကြိုက်တဲ့လမ်းယူလို့မရဘူးလားအဲ့တော့သူများစေရသွားတာနဲ့ကိုလမ်းကိုလျှောက်ရတာရှင်းတနာဒီချမ်းလုံးတော့ဒီချမ်းလုံးတော့ဦးဇင်းတို့ဟိုထွဲရပေါက်ဂိုင်းဆိုတာတွေလုတ်ဘူးတယ်အရင်ကလိုက်စားဘူးသူများကဲကျင်တာဟုတ်နော်သူများကိုကဲတယ်သူတို့လေလုံးကြီးတွေကြီးတော့အဟုတ်မှတ်သွားပြီးတော့ဦးဇင်းတို့လုတ်တဲ့ခါကျတော့ဒီလူတွေဘာပြောလဲဟာဘောလိုက်ဦးမယ်အထက်ကခိုင်းအထက်ကပြောခိုင်းတယ်အထက်ကမနှောတိုက်ပြီးပြောသွားကိုယ်တိုင်လည်းလှုပ်ကြည့်တယ်ဘယ်အထက်ကမှလည်းမလားနော်သူမင်္ဂလာလည်းကိုယ်ထက်ကလူရှင်းကိုကြိုက်တဲ့ကောင်မဟုတ်ရှင်းလားဟာဒီလူတွေအုံအောင်ရှိပဲလို့သူများခိုင်းတာပဲလုပ်နေတာဒါကိုသူတို့ထွက်ရပေါက်ဘိုးတော်လုပ်နေတာအဘနဲ့လုပ်နေသူတို့ခေါ်ရသူတို့ခေါ်ရဘတို့အမေတို့ခေါ်ရတာလေသဘောပါလားပြီးတော့ဖြင့်သူတို့ကသူများခိုင်းတာလုပ်ရှင်းလားအဲ့ဒါစဉ်းစားကြည့်လိုက်ဟာဒီလိုဘဝမျိုးတော့ငါတို့မနေဘူးဘုရားရှင်ကိုတော်မြတ်ကြီးကဟုတ်ငါတို့ငါခိုင်းတာလုံးလို့ပြောသလားကိုယ်တိုင်စီစစ်ပြီးလုပ်ကြလို့ပြောဒီလုံးလို့ပြောသလားကိုယ်တိုင်စီစစ်ပြီးလုပ်ဒီလောက်ကမှားတဲ့လုပ်ဒီလောက်ကမမှန်တဲ့ကောင်းတဲ့လုပ်ဒီလောက်ကမကောင်းတဲ့လုပ်ဒီလောက်ကမှားတဲ့လုပ်ဒီလောက်ကမမှန်တဲ့မှန်တဲ့အလုပ်မမှန်တဲ့အလုပ်ကောင်းတဲ့အလုပ်မကောင်းတဲ့အလုပ်အကြောင်းနဲ့အကျိုးဘုရားကရှင်းပြပြီးပြီ do actualize မင်းတို့ကြိုက်တာလုပ်ကြကဲဒီတဲ့ကောင်းတာတော့ရှိတို့ဘုရားသာသနာမှာအဲ့ဒါအတ္တဟိအတ္တနောနာထောဆိုတဲ့စကားလုံးတုံးနဲ့တို့ကဗုဒ္ဓသာသနာကိုချီးညိုလို့မဆုံးရှင်းလားသူများအားကိုပြီးတော့ခါချိုးနလန်မထူဖြစ်နေမဲ့အဲမှာတို့မပါဘူးရှင်းလားဒါပြန်ဘု து ကြမှာဘု து ဖန်တီးရဘု து သမိုင်းဘု து ရေးအေးအဲ့ဒါပဲငါတို့လူဘဝရောက်ခိုက်မှလူသားအကျိုးပြုဘယ်လောက်လုံနိုင်ခဲ့တယ်လဲလူသားတာဝန်ဘယ်လောက်ကျေတယ်လဲဆိုတာအဲတို့မတန်တင်ရတော့ထက်ကောင်းနေမိမိလည်းကောင်းအောင်ကျင့်မယ်သူတော်ဘာကိုလည်းကောင်းတဲ့လမ်းညွှန်မှုတွေပေးရကျင့်သလားသဘောပေါက်သလားအဲ့တော့တို့ဘုရားသာသနာတွေးကြိုက်မှာအရင်ကဥပါဒံခိုင်းသမျှအရင်အတိတ်ကဆွဲလန်းမှုတွေနောက်ပဲလိုက်နေမလားအကောင်းဆုံးစီစစ်ပြီးလုပ်ကြမလားအတိတ်ကမစီစစ်နိုင်ခဲ့တော့မသိတာကရမ်းလောက်တာကသင်္ခါရနဲ့ရမ်းလောက်တော့ခန္ဓာဘယ်နှပါးရ
ဘာသစ္စာလဲအခုသူတော်ကောင်းတို့ရထားတာခန္ဓာဘယ်နှပါဘာသစ္စာကြီးလို့ဒါဆိုငါတို့ဒုက္ခရောက်နေတာတော့သိချာနေပြီဘာလို့ဒုက္ခရောက်သလဲဆိုတော့သိပြီးလှုပ်ခဲ့လို့လားမသိပဲလှုပ်ခဲ့လို့မသိတာကရလှုပ်တာကအဝိဇ္ဇာပစ္စယရတော့ဘာသစ္စာရှင်းရလားအဲ့တော့အခုငါတို့ဒီဘဝမှာသာသနာနဲ့တွေ့ကြရမ်းလှုပ်ကြမလားသိပြီးမှလှုပ်ကြမလားအဲ့တော့အကောင်းအဆိုးအကြောင်းကျိုးအမှားအမှန်ပိုင်းခြားသိအောင်လုပ်ရမယ်ရှင်းသလားအဲ့တော့အလုံးခိုင်လုံသွားအောင်ဆွေးမြေ့သွားအောင်ပစ္စည်းဥစ္စာဒနာပေါ်ကျွယ်ဝခြင်းရှားပါခြင်းရဲ့အကြောင်းရင်းကဒါနာအန္တရာယ်မကင်းဘေးမရှင်းရခြင်းရဲ့အကြောင်းရင်းကသီလကိုယ်စိတ်နှပါမငြိမ်းချမ်းရခြင်းရဲ့အကြောင်းရင်းကရှင်းသလားကဲဒါဖြင့်အလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေအလုံးဘယ်လိုရှုပ်ပေးလို့ပြည့်မှလားကိုယ့်အကိုလုံးမပြည့်မှလားစိတ်ချမ်းသာခြင်းနဲ့ကိုယ့်အကိုဘာဝနာပွားရှင်းသလားကိုယ်ချမ်းသာခြင်းချမ်းသာရေးလိုက်စားရှင်းသလားကျမ်းပါပါစေလို့မရဘူးရှင်းရလားကဲဒါဖြင့်အန္တရာယ်ကင်းလို့ဘေးရှင်းကြပါစေသဘောပါသလားသူများနှုတ်သက်ခံပြီးတော့ပေးတဲ့ဆုနဲ့ပြေးပြရသေးလို့ကြမလားကိုယ်တိုင်ကြိုးစားမလားဒီတွေကစပြီးမပြင်းကြနဲ့ကိုယ်အကြိုက်နဲ့မကိုက်နဲ့ရှင်းသလားအမှန်တွေ့အောင်ကြိုးစားကြရှင်းတယ်နော်အဲ့တော့ဦးဇင်းတို့ဗုဒ္ဓသာသနာတော်ကြီးကိုအကျွင်းမဲ့ယုံကြည်ပါတယ်လို့ဥဒုမင်္ဂလာဘာလို့ပြောနိုင်တယ်လဲဘာကြောင့်ယုံကြည်ပါတယ်လဲဆိုဘုရားရှင်ဤလမ်းညွှန်မှုသည်ဘု து ကိုမှထိမ့်ချုပ်မှုချုပ်ကင်မှုမရှိဘဲနဲ့လွတ်လပ်စွာမိမိတို့ကိုယ်တိုင်မိမိတို့ရွေးချယ်ပိုင်ခွင့်ကျင့်ကြံနိုင်တဲ့လမ်းကိုတဘာဝအမှန်ကြီးကိုပြထားတာဖြစ်တဲ့အတွက်ဗုဒ္ဓအပေါ်မှာလည်းအကျွင်းမဲ့ယုံကြည်သလိုဗုဒ္ဓဤတရားတော်တွေအပေါ်မှာလည်းအကျွင်းမဲ့ယုံကြည်ပါတယ်ဗုဒ္ဓဤတရားတော်တွေကိုရွတ်ဆောင်လာကြတော့သံဃာတော်အရှင်မြတ်များအပေါ်မှာလည်းအကျွင်းမဲ့ယုံကြည်သောစကားဖြင့်ဒီနေ့တရားများကိုဟောပါတယ်အားလုံးယုံကြည်စွာနဲ့ကျင့်ကြံနိုင်အောင်ကြိုးစားပါကိုယ်တိုင်ယုံကြည်မှုမရှိသူဟာလူယုံမှာသူများမယုံကြည်အောင်လိုက်ပြီးစေးစော်လေးရှိတဲ့လူဟာလူယုံမှာထက်ယုံမှာသူယုံကြည်မှုတရားပြည့်စုံသူသည်သူတော်ကောင်းတရားတရားကိုသူတစ်ပါးတည်းအထံမှာလဲဂိမ်းအောင်မွေ့လျော်အောင်ဆွဲဆောင်လေးရှိတဲ့လူဟာသူတော်ကောင်းတဲ့ကောင်းတယ်အဲ့တော့လူဘဝရောက်ခိုက်မှာလူပြည့်မရှုံးကြပါစေနဲ့ရှင်းတတ်ကြလားအဲ့တော့ဒါနသီလဘာဝနာအလုပ်ကိုမိမိတို့ရဲ့ကံဉာဏ်ဝရိယကိုအရင်တည်ပြီးတော့သူတစ်ပါးအာကိုနေကြမယ်အစားဘု து ကိုဘု து အာကိုကိုကံဉာဏ်ဝရိယနဲ့မမိတ်မလျော့မပေါ့မဆပဲကြိုးစားကြမယ်ဆိုရင်တို့လိုခြင်းနဲ့ပန်းနိုင်ရနိုင်မြတ်အဲ့တော့ဒီနေ့လူမျိုးမကွယ်ပရေးဟာလေဘု து တောင်သာသနာမကွယ်ဖို့ရှင်းတယ်နော်လူမျိုးတစ်မျိုးရဲ့တန်ဖိုးကိုဘာနဲ့တိုင်းသီလအကျင့်စာရိတ္တနဲ့တိုင်းဟုတ်ပြီနော်ကိုကျင့်တရားတွေဖောက်ဖျက်ကြရင်လူမျိုးပြုံးတော့မယ်ပျောက်တော့မယ်ရှင်းရလားအဲ့တော့ကိုလူမျိုးကိုမပျောက်ဖို့လဲဘု து တာပေါ့သူတော်ကောင်းတို့တာပေါ့ဒီသာသနာကြီးမကွယ်ဖို့လဲရှင်းသလားအဲ့တော့သတိထားဝိရိယဆိုင်ပညာနဲ့ရှိအထိုးကြီးဘု து ကိုဘု து ကြီးကိုလုံးနေတဲ့လို့ကောင်းသလားဆိုးသလားမှားသလားအကြောင်းအကျိုးနားလည်ရမယ်အကြောင်းကောင်းမှရှင်းတတ်ကြလားအဲ့တော့ရထားတာခန္ဓာဘယ်နှပါဘယ်ချိန်ကြည့်ဖြစ်ပြီးရင်ဘာသစ္စာသိတဲ့ဉာဏ်ကမဲနဲ့မမှန်ကန်သိဒီဘက်ကလောဘဒေါသမောဟနဲ့လွဲမှားတဲ့ချင်းလွဲမှားတဲ့အလုပ်တွေလုပ်အောင်မလားမလုပ်ရင်သေတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကဲကဲသစ္စာ၄ချက်တစ်ပြိုင်တည်းကြိုက်မှသာလျင်တန်လျာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ့ဆသောတတိမလျှော့သောဇွဲလုံးလကိုလက်ကင်ထားပြီးတော့ကိုယ်ကံကြမ္မာကိုဖန်တီးကြပါစို့လို့တိုက်တွန်းရင်းနဲ့နားကြစို့